Hello KMT Sports New Pretend တွေအားလုံးမင်္ဂလာပါကျွန်တော်ဒီကနေ့မှာတော့ကျွန်တော်တင်ဆက်ပေးချင်တာကတော့ UFC 303ပေါ့နော်ပွဲနဲ့ပတ်သက်ပြီးကျွန်တော်ဒီကနေ့ဗီဒီယိုမှာတင်ဆက်ပေးသွားမှာလည်းဖြစ်တယ်ပေါ့နော်စီစဉ်နေမစားခင်မှာကျွန်တော်ရဲ့ channel ကို subscribe မလုပ်ရသေးရင်ကျွန်တော်ကို subscribe လုပ်ပေးခဲ့ဖို့ပေါ့နော်ကျွန်တော်ဒီကနေ့တောင်းဆိုချင်တယ် Okay ဒါဆိုကျွန်တော်တို့စလိုက်ရအောင်ပထမဦးဆုံးအနေနဲ့ corner နဲ့ channel ရဲ့ပွဲနဲ့ပတ်သက်ပြီးပေါ့နော်Okay UFC 303ပွဲစဉ်မှာတကယ်အဓိက main အနေနဲ့ထိုးသတ်မဲ့တွဲဆိုင်ပေါ့နော်ဒီတွဲဆိုင်ဟာဆိုရင်June 29ရက်နေ့မှာထိုးมาလဲဖြစ်တယ်ပေါ့နော်ဒါပေမဲ့UFC ဥက္ကဋ္ဌ Dana White ကိုယ်တိုင်ကဒီပွဲဟာပြည့်ပြည့်သွားပြီဆိုပြီးပေါ့နော်ဒီကနေ့သူကိုယ်တိုင်ပဲပြောကြားခဲ့တာဖြစ်တယ် Okay တချို့သတင်းတွေကတော့ Corner ရဲ့ခြေထောက်ဒဏ်ရာကြောင့်ပေါ့နော်ပွဲဖြစ်လိုက်တယ်လို့ကော်နာဘက်ကကျွန်တော်တို့တီးရတယ်။ Okay ဒါနဲ့ပတ်သက်ပြီးပေါ့နော်။လာမဲ့29ရက်နေ့မှာထိုးသတ်မဲ့တွဲဆိုင်အစ်စ်တွေနဲ့ပတ်သက်ပြီးပေါ့နော်။ကျွန်တော်ဒီကနေ့ဗီဒီယိုမှာတင်ဆက်ပေးသွားတော့မှာလည်းဖြစ်တယ်ပေါ့နော်။အဲဂျူလာ29ရက်နေ့ UFC 303ပေါ့နော်။ကော်နာနဲ့မိုက်ကယ်ချန်လာတို့ရဲ့ပွဲစဉ် main ပွဲနေရာမှာအစားထိုးလိုက်တဲ့တကယ် main ပွဲပေါ့နော်။ဒါကတော့ခေါင်းပွဲပြောရမှာပေါ့ဒီပွဲစဉ်ကိုတော့ဘရာဇီးနိုင်ငံသား light heavyweight champion ပေါ့နော်ဘရာဇီးနိုင်ငံသားပါရီယာနဲ့ပြီးခဲ့တဲ့လတော့ကထိုးတက်ခဲ့တဲ့ light heavyweight champion လူပွဲမှာတစ်ချိန်ထိုးတက်ပြထားတဲ့ Jerry Pochesaka ပေါ့နော်သူဟာဆို chess နိုင်ငံသားဖြစ်တယ်ပေါ့နော်ဒီကောင်နဲ့နောက်ထပ်တစ်ချိန်အခုနဲ့ဆိုတော့နှစ်ချိန်မြောက်ပေါ့နော်ထိုးတက်သွားတော့မှာလည်းဖြစ်တယ်အဲ corner နဲ့ channel တို့ရဲ့ပွဲအစားထိုးအဖြစ်နဲ့ပေါ့နော်ခေါင်းပွဲအဖြစ်နဲ့ဒီနှစ်ယောက်ကိုပြန်လဲတနာဝိုက်ကအဲတွဲဆိုင်ပြန်ပြီးတည်ပေးလိုက်တယ်ပေါ့နော် UFC 303မှာ main ပွဲအဖြစ်ခေါင်းပွဲအဖြစ်နဲ့အဓိကထိုးတက်သွားတော့မှာလည်းဖြစ်တယ်ပေါ့နော်နောက်ထပ်တွဲဆိုင်နေရတော့အခုလက်ရှိပေါ့နော် Anthony Smith တို့တွဲဆိုင်နေပါဝင်လာမှာလည်းဖြစ်တယ်303လာမဲ့ဂျွန်လ29ရက်မှာထိုးတက်မဲ့ UFC 303ရဲ့ပွဲစဉ်မှာပေါ့နော် Anthony Smith လည်းပါဝင်လာမှာဖြစ်တယ်အစားထိုးလိုက်တဲ့ပွဲတွေထဲမှာပေါ့နော်အရန်ပြိသက်ကိုဖျော်ဖြေပေးမဲ့ပွဲတစ်ပွဲဖြစ်တယ်ဒီတွဲဆိုင်ဟာဆိုရင် Brian Ortega နဲ့ Diego Lopez တို့ရဲ့ပွဲစဉ်လို့ကျွန်တော်ကတော့ထင်တယ်ဘာကြောင့်လဲဆိုရင်ဒီနှစ်ယောက်ဟာတော်တော်လေးကြီးလို့ကောင်းမယ်အခုပြိသက်တွေကလည်းအရန်ကြိုက်တယ်ဒီပွဲစဉ်နဲ့ပတ်သက်ပြီးပေါ့နော်အခုသတင်းတွေမှာအရန်ကြီးလို့ကောင်းမဲ့ပွဲပြိသက်ကိုဖျော်ဖြေမှုပေးနိုင်မဲ့ပွဲစဉ်လို့သတ်မှတ်ထားတဲ့ပွဲဖြစ်တယ်ပေါ့နော်ဒီတွဲဆိုင်ဟာဆိုရင်Okay ကျွန်တော်ရဲ့ဗီဒီယိုလေးကိုဒီမှာပဲရနာခွင့်ပြုပါကျွန်တော်ဒီကနေ့တင်ဆက်ပေးခဲ့တာကတော့ UFC 303ပွဲစဉ်တွဲဆိုင်နေအပြောင်းအလဲနဲ့ပတ်သက်ပြီးပေါ့နော်အဲ UFC 303မှာတွဲဆိုင်အစ်တစ်အဖြစ်ပြန်ပြီးအစားထိုးလိုက်တာနဲ့ပတ်သက်ပြီးကျွန်တော်ဒီကနေ့ဗီဒီယိုမှာတင်ဆက်ပေးခဲ့တာလည်းဖြစ်တယ်ပေါ့နော်အားလုံးကိုကျေးဇူးတင်တယ်ကျွန်တော်ရဲ့ဗီဒီယိုလေးတွေကိုလည်းအဆုံးထိကြည့်ပေးဖို့ကျွန်တော်ဒီကနေ့တောင်းဆိုချင်တယ် Now like commentလေးတွေလည်းလုတ်ပေးခဲ့ပုံเนาะကျွန်တော်ဒီကနေ့တောင်းဆိုချင်တယ်အားလုံးကိုကျေးဇူးတင်တယ်ဘိုင်ဘိုင်နောက်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့မယ်